အားလုံးပဲမင်္ဂလာညချမ်းပါခင်ဗျာနော်ကိုစိတ်နှပြာချမ်းမချမ်းသာတော်မူကြပါစေကောင်းမြတ်သောဘာသာဝါရဲကာလဖြစ်ကြပါစေလို့ဥစွာဘုရားမမေတ္တာပို့တာပါတယ်ဒီနေ့ညမှာတော့ဝါဇူလပြည်နေရနေပြီးတော့ဝါဇူလကွယ်နေတည်ဝါဇူလပြည်နေရနေပြီးတော့ဝါဇူလကွယ်နေမတိုင်ခင်တည်ခொနည်းသားမီအလုံးလို့တွေ့အလွန်အကျိုးထူးတယ်ကျွန်တော်တို့တပိတ်ဝင်အိတ်ဝင်ရေရာအစီရင်ကိုဝါဝင်တဲ့ကာလမှာဆောင်ရွက်ရတဲ့ဆွေအကြောင်းနဲ့ဆောင်ရွက်စီရင်မှုစီရင်ကြီးရဲ့အကြောင်းကိုရေရာလက်ဆောင်ဖြင့်ပြောပြပေးမှာဖြစ်ပါတယ်နော်ရေရာလက်ဆောင်ဖြင့်ပြောပြပေးမှာဖြစ်ပါတယ်လူတွေမှာညမာစကားတွေအလွန်စမ်းကြယ်တယ်အလွန်လဲထူးဆန်းတယ်ပေါ့နော်လူတွေမှာပတ်စံတွေအလုံးလိုက်ခဲလိုက်အပုံလိုက်ပင်လိုက်ရပြီငွေတွေမြောင်းများစွာနော်ထီပေါက်တာတို့အမွေရတာတို့ရပြီဆိုရင်တပိတ်ဝင်အိမ်ဝင်ကိုရတာပဲကွာပြောလို့ပြောတာရှိကြီးရွာတွေမှာလည်းပဲစိုက်ကြပြိုးကြအသီးအနှံတွေဖြစ်ထွန်းတယ်အသီးအနှံတွေအောင်မြင်တယ်ဆိုရင်အသီးအနှံအောင်မြင်တာကိုအကြောင်းပြုပြီးတော့အာတပိတ်ဝင်အိမ်ဝင်ကိုဒီနှစ်ကရတာနော်အဲ့တော့တပိတ်ဝင်အိမ်ဝင်ရတယ်ဆိုတာအလုံးလိုက်အခဲလိုက်အပုံလိုက်အစီနဲ့ရတယ်ဆိုတဲ့အဓိပ္ပာယ်ပဲဒါကြောင့်ဒီညပြောပြမယ့်ကြေရာကတော့တပိတ်ဝင်အိမ်ဝင်အပုံလိုက်အခဲလိုက်အစည်းလိုက်နော်ရစီတဲ့ကြေရာအစီအလေးဖြစ်ပါတယ်နော်အဲ့တော့ကျွန်တော်မိတ်ဆွေတွေမှာတချို့တွေစူးပွားရှာတယ်ဒီလမှာတော့နော်အိမ်ငါးစာချုပ်ချုပ်လိုက်ရလို့ရှိရင်တော့6လသာချုပ်လိုက်တော့အိမ်ငါးလေးရမယ်ကွန်ဒိုငှားလိုက်တော့ဘယ်လောက်ရမလဲဒါပေမဲ့အဲ့ဒီပတ်စံရဖို့လို့အတွက်ကအလုံးလိုက်ခဲလိုက်ဝင်မလာဘူးအာချင်းလိုက်လွဲလိုက်နော်ဖြစ်နေတယ်ဆိုရင်အခုပြောပြတယ်တပိတ်ဝင်အိတ်ဝင်ဆိုတာအစီအလေးလုပ်ပါတယ်ငွေတွေအပေါ်လိုက်အခဲလိုက်အစီလိုက်အနောက်လိုက်ဝင်လာတဲ့နီးစနစ်ဖြစ်တယ်ပေါ့နော်ဘဝမှာဝါဇူရောက်တိုင်းဝါဇူရောက်တိုင်းစီးရင်ပြီးတော့ခொနေသားမိအတော်များများကိုပဲအကျုထုပြီးတော့အလွန်ကိုပဲအစွမ်းထက်တဲ့နော်ဂမ်ဘီယာနော်ဓာဘိတ်ဒိတ်ဝိဇာစီးရင်ရေရာဆန်းတစ်ခုပါပဲအဲ့တော့ငွေကြီးအရာရှာဖွေလို့ရတဲ့ပတ်စံတွေဟာလက်ထဲမှာမမျိုးနဲ့အမျိုးမျိုးပုံပုံအကြောင်းမျိုးစုံပြပြီးငွေတွေထွက်နေတယ်ဆိုရင်လည်းကောင်းနော်ငွေထွက်နေဆိုရင်လည်းကောင်းသူမဟုတ်ကိုရှာဖွေလို့ရတယ်ပတ်စံတွေဟာနော်ပတ်စံတွေဟာမှန်းကြည့်မှန်းထားတဲ့အတိုင်းမဖြစ်ပဲအလွဲလွဲချေချော်တွေဖြစ်တာမျိုးပါလေကောင်းဥမာဆိုပါလို့လာကုန်တော့အကျိုးကြီးပြတ်ဆတ်မဲ့ချိန်ထားတယ်ဒါပေမဲ့တကယ်လာကုန်လို့တွေ့ရမယ်ဆိုတဲ့အချိန်လေးရောက်တော့အဲ့ဒီငွေကလွဲသွားတယ်အဲ့လိုမျိုးအလွဲလွဲချေချော်အလေလွတ်နေများနေတဲ့သူတွေဆိုရင်ကျွန်တော်တို့ဒီရေရာဖြစ်ဒီအစီရင်ဖြစ်တဲ့တကယ်ကိုအလွန်ဆွမ်းထက်တဲ့တပိတ်ဝင်အိတ်ဝင်ရေရာစားတော့မှဖြစ်ပါတယ်နော်ပါလေအားလုံးဤရေရာကိုဆောင်ရွက်ပြီးတော့ငွေကြေးတွေအပုံလိုက်အခဲလိုက်အစုလိုက်ပြုံလိုက်တပိတ်ဝင်အိတ်ဝင်ရပြီလေဝါဇောဝါရဲကာလမှာထူးထူးခြားခြားလှူနိုင်တန်းနိုင်သာသနာပြုနိုင်တဲ့သူတွေဖြစ်ကြပါစေလို့ဒီနေ့ကနေပြီးတော့မေတ္တာပို့သဆုမွန်ကောင်းတောင်းပါတယ်နော်ကဲကောင်းပြီတပိတ်ဝင်အိတ်ဝင်လုပ်ဖို့လို့အတွက်ဘာပစ္စည်းတွေလိုလဲဆိုတော့နံပါတ်1ကတော့မြားတပိတ်ခက်လက်လက်လုံးလိုပဲပေါ့နော်အရင်အကြီးလဲမလိုပါဘူးခက်လက်လက်ကလေးလုံးလိုပဲပေါ့နော်မြားတွေကလေးလုံးလိုမယ်နောက်တစ်ခါဖုံးကြီးရဟန်းတွေလွယ်တဲ့ခရီးဆောင်လေးတွေမှာရောင်းနေရောင်းတာရှိတယ်လိုအဲ့ဒီလုံးလိုပဲအဲ့ဒီလုံးလိုနော်အဲ့တော့ဖုံးကြီးရဟန်းတွေလွယ်ပါစစ်ပါဆိုတော့ဖွင့်မယ်ပေါ့နော်လွယ်ဖွင့်မယ်အဲ့တော့တပိတ်ဝင်အိတ်ဝင်ဆိုတော့တပိတ်ထဲကိုအိတ်ဝင်ရမှာနော်တပိတ်ထဲကိုအိတ်ဝင်ရမှာအဲ့တော့ခုနကကျွန်တော်တို့ကညာတပိတ်အဲ့ဒီညာတပိတ်ထဲကိုလွှဲထည့်ပါမယ်ဝိရောက်ထည့်ရမယ်နော်လွှဲထည့်မယ်အဲ့လိုလွှဲထည့်လိုက်ပြီးရင်အဲ့လွှဲထည့်လိုက်မယ်လွှဲထည့်ပြီးရင်အဲ့ဒါကိုဒီတပိတ်တင်တဲ့ clutch ပေါ်မှာတင်မယ်အဲ့တော့တပိတ်ထဲကိုလွှဲရောက်ပြီးတော့တပိတ်ဝင်အိတ်ဝင်ပေါ့နော်တင်မယ်ဖုံးထားလို့ရပါတယ်နော်ဖုံးလာရအဲ့တော့ပမာထားမယ်ကျွန်တော်ဖျားကမ်းမှာထားမယ်ဖျားကမ်းမှာထားမယ်เนาะဖျားကမ်းမှာထားမယ်ဘယ်နေ့ထားမလဲကြိုက်တဲ့နေ့ထားလို့ရတယ်ဝါဇူလပြေကနေပြီးတော့ဝါဇူလပြေကျော်တရက်ကနေဝါဇူလကွယ်အတွင်းထဲမှာကြိုက်တဲ့နေ့ချိတဲ့နေ့အစဉ်ပြေတဲ့နေ့ထားလို့ရတယ်အဲ့လိုဖျားကမ်းထဲမှာတပိတ်ဝင်အိတ်ဝင်အစီရင်လေးထားပြီးဆိုရင်အဲ့ဒီတပိတ်ထဲကအိတ်ထဲကိုနေတိုင်းနေတိုင်းတပိတ်ထဲကအိတ်ထဲကိုနေတိုင်းနေတိုင်းကိုတန်းနိုင်တဲ့ဝိထုံငွေထည့်မယ်တန်းနိုင်တဲ့ဝိထုံငွေထည့်မယ်
ဥမာဒီနေ့တရားထည့်နိုင်တယ်ဆိုတရားတထောင်ထည့်နိုင်ဆိုတထောင်900ထည့်နိုင်တယ်ဆို900နော်900ထည့်နိုင်ဆို9001000ထည့်နိုင်ဆို1000ပေါ့နော်900ထည့်နိုင်ဆို900ကိုကငွေငွေရဲ့အတိုင်းတာပေါ်မှာကြည့်ပြီးတော့ကိုလှူနိုင်တဲ့ပတ်စံအိုက်ဖက်ကိုထည့်မယ်ထည့်တဲ့အခါမှာတပိတ်ငွေအိတ်ငွေအလူငွေထည့်ပါတယ်ဤကောင်းမှုကြောင့်တပိတော်ဤဘယ်ရင်ဟောသောလုပ်ငန်းဒီလဲတပိတ်ငွေအိတ်ငွေအပေါင်းလိုက်အခက်လိုက်ငွေတွေဝင်လာပါစေ3အကွာစားတော့ဆိုင်ဖွင့်လာတယ်ဆိုရင်တပိတ်ငွေအိတ်ငွေအလူငွေထည့်ပါတယ်ဤကောင်းမှုကြောင့်တပိတော်ဤစားတော့ဆိုင်ဒီရောင်းအားတိတ်ပြီးငွေတွေအပေါင်းလိုက်အခဲလိုက်နော်အစည်းလိုက်ရရပါစေအဲ့လိုပဲကိုကအလားပြန်တိုင်းဖွင့်လာတယ်ဆိုရင်လည်းတပိတ်ငွေအိတ်ငွေပိတ်တဲ့ဟိုအလူငွေထည့်ပြီးတော့တပိတ်ငွေအိတ်ငွေအလူငွေထည့်ပါတယ်ဤကောင်းမှုကြောင့်ကိုလုံငန်းနဲ့ပတ်သက်တဲ့ဟာလေးရှူတောင်းတယ်ပေါ့တပိတ်ဝင်အိတ်ဝင်ရတဲ့ဓာတ်ပေါ့နော်ဓာတ်စင်တာလေဓာတ်စင်တာအလွန်ထူးဆန်းပါတယ်အလွန်နဲ့ထူးကြပါတယ်နေ့တိုင်းနေ့တိုင်းဝါဇူလပြေကျော်တရက်ကနေပြီးတော့ဝါဇူလပြေကျော်တရက်ကနေပြီးတော့ဝါဇူလကွယ်အထိဝါဝင်တဲ့ကာလအတွင်းထဲမှာဆောင်ရွက်ရတဲ့အစီရင်လေးဖြစ်ပါတယ်ဝါဝင်တယ်ဆိုတဲ့ဓာတ်ရဝင်တဲ့ဓာတ်ရတဲ့ဓာတ်ကိုစဉ်းစားတာဖြစ်တယ်နော်ကဲကောင်းပြီအဲ့တော့နေ့တိုင်းနေ့တိုင်းထည့်ရမှာနေ့တိုင်းနေ့တိုင်းထည့်ရမှာတိုးပြီးထည့်သွားလို့လည်းရတယ်အဲယောယောသွားလဲရတယ်ကိုတန်းဆွေသဒ္ဓါဖြစ်သလောက်ပူဇော်မယ်အလှူငွေထက်မယ်အဲ့လိုလူငွေထက်ပြီးတော့ပူဇော်ပြီးတော့ဘယ်ဒီပူဇော်မှာလဲဆိုတော့ဝါဇူဝါကောင်တော်တင်းရနေပြီးတော့တရင်ကျွတ်လပြင်းနေပြီအလှူငွေထက်အောင်မှာတရင်ကျွတ်လပြင်းနေထက်ပြီးသွားပြီဆိုတာ ਨੇ တို့တွေအဲ့ဒီဝိထုအလှူငွေကိုစုပေါင်းပြီးတော့မိမိတရာတရားကြီးစွာရှိသောနေရာမှာပူဇော်မယ်အဲ့ဒါလည်းပဲတော့ပုံပေါ်လူပြတာမျိုးဥပမာဆိုပါစို့ပေါ့အော်ရဟန်းတန်ခါတကြောင်လုံးရှိသမျှရဟန်းတွေအကုန်လုံးဆွတ်ကတ်တာတကြောင်လုံးရှိသမျှသီလရှင်တွေအားလုံးဆွတ်ကတ်တာနော်နောက်တော့အဲ့လိုမျိုးပေါ့အဲကျွန်တော်တို့ထမေချောင်းစီမောင်းတီးလူတယ်ဆိုတာမျိုးအဲ့လိုမျိုးလူပြတယ်ဒီသဘိဝင်အိတ်ဝင်အစီရင်ဟာအဲ့လိုမျိုးကြကြနနာတရာတရားကြီးစွာနဲ့အဲ့လိုဆောင်ရွက်မယ်ဆိုရင်ဝါဇူဝါရင်းကာလဝါရင်းကာလတွေထဲမှာမိမိရဲ့လုပ်ငန်းဆောင်တာအလုပ်စည်းပွားတွေကနေသိသသာထင်ထင်ရှားရှားဝေကြီးတွေဝင်နေတော့เนาะမဆန္ဒလွင်လာခြေသပိတ်နဲ့ရလာဆရာရပါတယ်လို့သပိတ်ဖြစ်ဖို့လိုတယ်လို့เนาะသပိတ်ဖြစ်ဖို့လိုတယ်ကျွန်တော်တို့ကတော့များသပိတ်ဆိုတာဟောပေါ့တကူးကြီးတဲ့ဓာတ်စင်းလာတဲ့သဘောပေါ့เนาะများသပိတ်နဲ့လုပ်တာအဲတန်သပိတ်နဲ့လည်းရတယ်ခြေသပိတ်နဲ့လည်းရတယ်စတိသပိတ်နဲ့လည်းရတယ်ရဟန်းတန်ကဒီသာသနာပိခိယရှင်းပါးရတဲ့သဘိပ်ပါပဲเนาะသဘိပ်ပဲလောကဖုံးကြီးလောကပဲရပါတယ်လို့เนาะဖုံးကြီးတဲ့ဓာတ်စင်လာเนาะဖုံးကြီးလောကလောကသေးလည်းရတယ်เนาะဒါသဘိပ်ကသေးသေးလောကသေးသေးဆိုလည်းရမှာเนาะသေးလည်းရမှာအဲ့ဒါကဒါသဘိပ်ဝင်အိမ်ဝင်သဘိပ်တဲ့ကိုအိမ်ဝင်ပြီဆိုရင်သဘိပ်ဝင်အိမ်ဝင်ရပြီလို့မှတ်ထားရတော့เนาะသဘိပ်ဝင်ရပြီလို့မှတ်ထားရဟိုငယ်ဘိုးလားဟုတ်လားဖုံးကြီးလောကတွေဘာတွေခက်ခဲနေဆိုလဲလွယ်တခုဖြစ်တယ်ဆိုရင်အဆင်ပြေပြီပေါ့နော်လွယ်တခုဖြစ်တယ်ဆိုရင်အဆင်ပြေပြီလွယ်ကတခုဖြစ်တယ်ဆိုရင်အဆင်ပြေတယ်ဟောအိစာတရားပဲလေလွယ်ကသဘောတရားရယ်နော်လွယ်ကူတယ်ပေါ့လွယ်လွယ်ကူဖြစ်တဲ့ဓာတ်လည်းရှိရယ်ပေါ့နမိတ်အရာပေါ့နော်အဲကိုမိတ်ဆွေတပိတ်ဝင်အိတ်ဝင်ရပါစေဆိုတဲ့ဆန္ဒအမှန်နဲ့အကုန်လုံးပြောပြလိုက်တာပါကိုယ့်ရဲ့တကယ်ကိုယ့်ဘောမှာဒီဖုသူတော်ဝင်ချင်းကိုအကျိုးပြုကြတဲ့အလူရှင်တွေဒါမှမဟုတ်လည်းပုဒ်တော်ဝှချင်းကိုအထောက်ပံ့ပေးကြတဲ့သူတွေအတွက်တော့တတိတန်လေးအဲသူတို့လက်ဆောင်လေးစီရင်ပေးဖြစ်တယ်ပေါ့နော်အဲကိုလက်ဆောင်လေးစီရင်ပေးဖြစ်တယ်အဲကျန်တဲ့မိတ်ဆွေတွေကတော့ကိုပေါ့ကိုစီရင်လို့ရတယ်လို့နော်ဒီဘိတ်တလုံးလိုက်တလုံးရတယ်နော်အဲဝါဇူလအတွင်းထဲမှာလောက်ရတာပါလို့ဝါဇူလစံတရက်ကနေပြီးတော့ဝါဇူလကွယ်အတွင်းဘယ်ရလို့လို့ရပါလဲနော်ဘယ်လို့ရတယ်အခုကျွန်တော်ဒီလားစောင့်နေညသာမစားဘူးပြီးတော့ကျွန်တော်ပရိစိတ်တယ်တော့မေတ္တာပို့တယ်လို့လုပ်တယ်ကောင်းတယ်ဟိုဆရဏအားထုတ်တယ်ပေါ့ဒါတွေအားလုံးကကိုကျိုးကိုကောင်းကျိုးတည်ဦးတဲ့ရအောင်လုပ်တာမဟုတ်ပါဘူးကိုပြည်သားတွေကိုဘေးရင်ဟောပြောတဲ့အခါမှာကိုရဲ့စီရင်ပေးတဲ့အစီရင်တွေစွန့်အောင်ကိုကျိုးစားပေးရတဲ့ယရိယာတွေစွန့်အောင်ကိုဟောတဲ့ဟောကိန်းဟောကွက်တွေကဒီတက်မကပို့ပြီးတိကျမှန်ကန်အောင်ခொနည်းသားမိမိသူမဆိုးရှောင်းလာရဲဆိုတာနဲ့ကိုယ့်ဘက်ကအပြည့်အဝကူညီနိုင်အောင်ကြင်ကြံပွားများအားထုတ်တာဖြစ်ပါတယ်နော်ဒါကြောင့်မလို့အခုလိုမျိုးသရဏအားသီလအားတမာတိအား
Atok Jinjan Bamiabi Mingo Mimi, Chusing, Sinalongo, Ninja, Nunya, Chusa Atoni Kala Dunema, Chino, Embuda Mingla, Penny Hogango, Shanatalea Bari, Chinoa, Takuli Bari Lula, Ku Josi Wadre, Miolimi Luda Tet, Chino Misumia, Alum Dodre, Jizubio, Sangarari Chipari, Najamulu, Warren Kalama. ဒီလာဆောက်တည်နေတဲ့အချိန်ဥပုပ်ဝင်နေတဲ့အချိန်မှာလည်းနေညမပြတ်ကျွန်တော်မိတ်ဆွေများထံကိုညနှစ်နာရီတိုင်းနှစ်နာရီတိုင်းမေတ္တာပို့သပေးမှဖြစ်ပါတယ်เนาะတပိတ်ကတော့သူကအလူငွေထက်ပြင်အုတ်ထားမှာပေါ့เนาะလူငွေထက်ပြင်ဖုံးတာမှာ